မင်္ဂလာပါရှင်ရှမ်းမုတ်ဖတ်ထုတ်လေးလှုပ်ရှားမှာဖြစ်ပါတယ်ကောင်းရင်ဆန်မုံနဲ့လှုပ်မှာဖြစ်ပါတယ်အရင်ဦးဆုံးကြံတကာလေးတွေကိုအရေးပျော်သွားအောင်ဂျူလိုက်ပါမယ်ကြံတကာတွေကအားလုံးအရေးပျော်သွားပြီဆိုလို့ရှိရင်အမိုက်တွေပါနေမှာဆိုလို့စစ်ပြီးမှထုတ်ထားလိုက်ပါမယ်ပြီးတော့အေးခံထားလိုက်မယ်အေးသွားပြီဆိုတဲ့ချိန်ကျမှကောက်ညင်းမုံနေရမယ်ကောက်ညင်းဆန်မုံကို3ခွက်ထည့်တယ်ဆန်ချင်ခွက်နဲ့3ခွက်ထည့်တယ်ပြီးတော့အေးခံထားတဲ့ကြံတကာအရည်လေးတွေနဲ့နည်းနည်းချင်းစီထည့်ပြီးတော့သမအောင်နေရပါမယ်ရှင်နေထားတဲ့ဆန်မုံလေးမှာကျွန်မနန်းလေးတစွန်းထည့်တယ်မြေပဲမုတ်အလော်ထောင်းထားတာလေးတစွန်းထည့်တယ်စားလေးအနှဲငယ်ထည့်လိုက်ပါတယ်ပြီးတော့ပြန်ပြီးမှမွေပါတယ်မုံသားလေးကိုပျော့ပျော့အီလေးစားချင်တဲ့အတွက်ကျွန်မကြံတကာအရည်လေးကိုနည်းနည်းပြန်ထည့်ပြီးတော့ထပ်မွေလိုက်ပါတယ်တကယ်လို့မုံသားတောင်းတင်းတင်းလေးစားချင်တယ်ဆိုရင်တော့ကြံတကာကြီးထည့်လျှော့ရမှာပေါ့နော်လျှော့ပြီးမှခက်မာလေးပဲပေါင်းလို့ရတယ်အခုကတော့ပျော့ပျော့လေးစားချင်တဲ့အတွက်ကျွန်တော်ကြံတကာကြီးပူထည့်တာဖြစ်ပါတယ်ဒီလောက်နေထားဆိုရင်တော့ရပြီနေထားတဲ့မုတ်အနှစ်လေးကိုမိနစ်20လောက်ဒီအတိုင်းလေးနှက်ထားလိုက်မယ်မိနစ်20လောက်နှက်ထားပြီးတဲ့မုံနစ်လေးတွေကိုပေါင်းဦးနဲ့ပေါင်းရမှာပေါ့နော်အဲ့ဒါငပြောရွက်အတန့်လေးမှာစီလေးအရင်တုပ်တယ်ပြီးတော့မုံနစ်လေးတွေထည့်မယ်ထည့်ပြီးရင်ဒီတိုင်းရိုးရိုးလေးပဲထုတ်လိုက်တာပါနော်ဒီတိုင်းရိုးရိုးလေးပဲထုတ်ပြီးတော့ပေါင်းရမှာဖြစ်ပါတယ်ကျမတို့ငယ်ငယ်တုန်းကဆိုရင်ကျမတို့ရဲ့ဘာကြီးတွေကိုသွားပြီးတော့တကူးအချိန်မှာသွားကြောလို့ရှင်လေဒီလိုမုံလေးတွေကိုအမြဲတမ်းစားရတယ်ရှင်အရန်ကြိုက်တယ်စားရတာရိုးရမုံလေးပေါ့နော်အခုတော့ဘာကြီးတို့ကလည်းဆုံးကုန်ကြပြီပေါ့နော်အမြဲတမ်းတတိရတယ်ဒီလိုကာလရောက်ရင်ဘာကြီးတို့အခုစုပေါင်း14ထုတ်ရပါတယ်ဆန်မုံ3ခွက်ကိုနေပြီးတော့မုံလောက်တာအခုကျွန်မထုတ်ထားတဲ့ပုံစံအတိုင်း14ထုတ်ရတယ်အခုဘာမှမပါတဲ့မုံနဲ့မပါတဲ့ထုတ်လိုက်တာလေးကတော့အဖိုထုတ်လေးပါပြီးတော့ရေနွေဦးအစင်းနဲ့တည်ထားတာပေါ့နော်အဲ့မှာလာပြီးတော့ပေါင်းမယ်အငွေ့လေးတွေပိုပြီးလုံအောင်လို့ငပြောရွက်လေးအပေါ်ကပြန်ပြီးမှအုပ်လိုက်တယ်အလိုမျိုးနဲ့နိုင်ဝက်လောက်ပေါင်းလိုက်ပါတယ်ပုံမှန်မီးလေးနဲ့နိုင်ဝက်လောက်ပေါင်းလိုက်ပြီဆိုလို့ရှိရင်ဒီမုတ်ဖတ်ထုတ်လေးကစားလို့ရပါပြီမုံလေးနှက်သွားပါပြီလုံးရတာလဲလွယ်ကူတယ်စားလို့လဲကောင်းတယ်ဒီလိုမုတ်ဖတ်ထုတ်လေးတွေကိုအိမ်မှာလဲလှုပ်ရှားကြည့်ကြပါဦးလို့အဆုံးထိကြည့်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်